မင်္ဂလာပါခင်ဗျာပပူလေးရဲ့ဗဟုသုတအစီအစဉ်ကနေမှပြန်လည်ကြိုဆိုလိုက်ပါတယ်အခုတခါတင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ကလေးတွေကိုလက်လွတ်စပယ်မကြွေးတဲ့နဲ့အစားအစာတွေနဲ့ပတ်သက်ပြီးတော့မှပြောပြပေးသွားပါမယ်မိမိတွေအတွက်အရေးအကြီးဆုံးကသသားမိမိတွေချင်းချင်းမမှာရှိနေဖို့ပဲမဟုတ်လားကိုသားသမီးတွေနေမကောင်းမှုဆိုလို့ရှိရင်စိတ်ပူရတဲ့အပူကဘာနဲ့မှမတူဘူးဆိုတာမိဘတိုင်းခံစားမှုမှာပါနနစ်သုံးနှစ်အရွယ်ကလေးတွေဆိုလို့ရှိရင်စကားလည်းမပြောတတ်သေးဘူးဝေဒနာခံစားရတာကိုလည်းမဖော်ပြတတ်တဲ့အတွက်ကြောင့်မလို့မိဘတွေကကလေးတွေရဲ့အလိုကိုနားလည်အောင်လုပ်ထားဖို့လိုအပ်ပါတယ်တသားမမီးတွေကိုဘလို့အစားအစာတွေလက်လွတ်စပယ်မကြွေးသင့်ဘူးဆိုတာနဲ့ပတ်သက်ပြီးတော့မှပြောပြပေးသွားပါမယ်သစ်အသီးဖြော်ရည်တသီးဝလံတွေကပုံမှန်အဖြစ်ဆိုလို့ရှိရင်ကလေးခန္ဓာကိုဖွံ့ဖြိုးဖို့အတွက်အထောက်အကူပြုတာပါများသောအားဖြင့်ကလေးတွေအတွက်အန္တရာယ်ဖြစ်စေတဲ့အသီးတွေကတော့အချို့အရသာရှိတဲ့အသီးတွေပါကလေးတွေအတွက်အဓိကလိုအပ်တာကအသီးမှပါတဲ့အမြင်ဓာတ်ဖြစ်ပါတယ်အသီးကိုဖြော်ရည်အဖြစ်ဖြော်တိုက်လိုက်တဲ့အခါမှာအမြင်ဓာတ်ပျောက်ကွယ်သွားပြီးတော့မှတခြားသက်မြင့်တက်လာတာဖြစ်ပါတယ်အဲ့ဒါဆိုကြောင့်မလို့ကလေးတွေကိုဖြော်ရည်မကြခဏမှတိုက်တင်ပါဘူးအသီးဖြော်ရည်ပဲမကပါဘူးဆိုတာအားဖြင့်အချို့ရည်တွေကိုတိုက်ချင်ရလဲကလေးတွေရဲ့ကျန်းမာရေးကိုထိခိုက်စေပါတယ်နှစ်Cereal တွေကိုမနက်စာအစာပြေစားသုံးတဲ့အခါမှာအဓိကစားသုံးကြတာတွေရှိပါတယ်။ Cereal တွေကဂျုံမုကနေရရှိတဲ့အစာအစာတစ်မျိုးဖြစ်ပြီးတော့ခန္ဓာကိုယ်ကစားသုံးလိုက်တဲ့အခါမှာအလွယ်တကူအဆီအဖြစ်ပြောင်းလဲသွားပါတယ်။ Cereal တွေဟာရိုးရိုးဂျုံမုကနေအလွယ်တကူထုတ်လုပ်ထားတာဖြစ်ပြီးတော့မှအမြင်တက်မပါဝင်တာကြောင့်မလို့ကလေးချမ်းမရေးအတွက်အထောက်အကူမပြုပါဘူး။ဒါကြောင့်ကလေးငယ်တွေကို Cereal နဲ့နွားနို့အလွယ်တကူတိုက်ကြွေးခြင်းကရှောင်ကျဉ်သင့်ပါတယ်။၃ Hot Dog အသားချောင်းတွေပါ။Hot dog ဆိုတာမျိုးကကလေးတွေကိုလုံးဝမကြွေးတင်တဲ့အစားအစာပါ Hot dog ကြက်ဥချောင်းဝက်ဥချောင်းအသင့်စားအသားချောက်အစားရှိတဲ့အစားအစာတွေကစားတတ်များစွာပါဝင်ပြီးတော့မှတာရှိခံပစ္စည်းတွေထည့်ပြီးတော့မှပြုလုပ်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ကလေးငယ်တွေကိုကြွေးဖို့အတွက်ဘလို့မှမတင်တော့ပါဘူးဒီအစားအသောက်တွေမှာကျန်းမာရေးနဲ့မညီညွတ်တဲ့ခန္ဓာကိုယ်အတွက်မလိုလားအပ်တဲ့အစီအတွေအများကြီးပါဝင်ပါတယ်၄စီကျော်စာတွေပါစီကျော်စာလို့ပြောတာနဲ့ကြက်ကျော်အာလူကျော်ဘူးသီးကျော်ပဲကျော်အကုန်လုံးပါဝင်ပါတယ်စီကျော်ထဲမှာမှသုံးပြီးသားစီတွေကိုထပ်ခါကျော်လို့ရှိရင်ပို့ပြီးတော့มาဆိုးပါတယ်ဒါအပြင်ဒီလိုစီကျော်စာကိုအယောင်ဆိုးဆေးပါတဲ့ sauce တွေနဲ့တူစားကြပါတယ်အယောင်ဆိုးဆေးပါတဲ့ sauce တွေမှာတခြားတဲ့အများကြီးပါဝင်တယ်ပြီးတော့စီကျော်တွေမှာအဆီဓာတ်ကျွဲဝစွာပါဝင်တာကြောင့်မလို့ကလေးငယ်တွေကိုမကြာခဏမကြွေးသင့်ပါဘူးခင်ဗျာ၅cookie cracker နဲ့ cheese တွေပါ cookie cracker နဲ့ cheese တွေကလည်းအပေါ်မှာပြောခဲ့တဲ့ cereal လိုဂျုံမုံကနေဓာတ်ရိုက်ထုတ်လုပ်ထားတဲ့အရာတွေဖြစ်ပါတယ်သူတို့မှာပြေဝစီပါဝင်မှုနှုန်းများတာကြောင့်စားသုံးမိလို့ရှိရင်ကလေးရဲ့အစာချေလမ်းကြောင်းကိုနှောက်ယှက်ဖြစ်စေပါတယ်ကလေးတွေအဲ့ဒီအစာအစာတွေစားသုံးမိတဲ့အခါမှာအစာမချေတာလေခန္ဓာတွေဖြစ်နိုင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုအစာအသောက်တွေကိုကျွေးမယ်ဆိုလို့ရှိရင်လည်းသတိထားပြီးတော့မှကျွေးဖို့အကြံပြုပါရခင်ဗျာအခုလိုအဆုံးထိနားထောင်ပေးလို့ကျေးဇူးအများကြီးတင်ပါတယ်နောက်လာမယ့်ပုပ္ပိုလ်ရဲ့ဘဝတုတအစီအစဉ်မှာပြန်လည်တွေ့ကြမယ်နော်ကျေးဇူးအများကြီးတင်ပါတယ်